မြန်မာနိုင်ငံမှာလူရေအများဆုံးမြို့နယ်ဖြစ်တဲ့စိုင်းသာယာမြို့နယ်မှာလူရေ9သိန်းကျော်ရှိပြီးအများစုကရွှေ့ပြောင်းလုပ်သားတွေနဲ့ဝင်ငွေနဲ့လုပ်သမားတွေဖြစ်ကြပါတယ်။စိုင်းသာယာမြို့နယ်နေပြည်သူတွေဟာမနစ်ကကိုဗစ် -19 ကပ်ရောဂါကြောင့်စိတ်ယုံလုံယုံပိတ်သိမ်းမှုတွေဖြစ်လာပြီးစားဝတ်နေရေးအလွန်ကျပ်တဲနေကြတဲ့အချိန်မှာစစ်တပ်ကအာဏာသိမ်းလိုက်တာကြောင့်ပိုပြီးအလုတ်ကင်တွေရှားပါလာပြီးအလွန်မှပဲဆင်းရဲကျပ်တဲနေကြတယ်လို့လူအခွင့်ရေးစောင့်ကြည့်အဖွဲ့ HRW ကမတ်မန်နီမောင်ကပြောပါတယ်။ဒါလည်းနာခဲ့ဖြစ်တော့ငါလာရဲ့လူတွေပေါ့နော်ကြွကြော်တွေလည်းများရဲ့အဲ့မှာအလုသမားတွေကလည်းဟိုတိတဲ့တိုင်းတနည်းရောကလည်း4000လောက်ပဲစားနေတာတရက်တရက်ဟိုကြည့်သူတို့မှဝယ်ဖို့အတွက်ပတ်စံဒီတနည်းတွဲမှာဘာမှမရှိဘူးဆိုအခုအာနာသိန်းတဲ့အချိန်မှာတော်တော်လေးဒုက္ခရောက်တယ်ပြီးခဲ့တဲ့မတ်လ14ရက်နေ့ကစပြီးလိုင်းသာမြို့နယ်မှာဆန္ဒပြသူတွေနဲ့တမန်ရက်ကွက်နေပြည်သူတွေကိုစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေကအလွန်ကြုံအင်အားသုံးပြီးဖြိုခွင်းတာတွေစပြီးလုပ်ခဲ့တာပါမက်စလာ14ရက်နေ့ကလိုင်းသာမြို့နယ်အတွင်းပြစ်ခတ်နှိမ်နှင်းမှုတွေကြောင့်တိုက်ဆုံသူအနည်းဆုံး52ဦးထိရှိခဲ့တယ်လို့လိုင်းသာအခြေစိုက်ရက်ဖက်အဖွဲ့စည်းတွေက RFA ကိုပြောထားပါတယ်မက်စလာ14ရက်နေ့ကအာနာသိန်းစစ်ကောင်စီကလိုင်းသာယာနဲ့ရွှေပြည်သာမြို့နယ်တွေမှာစစ်အုပ်ချုပ်ရေးကြီးညာလိုက်တဲ့နောက်တိုင်းသားမှာနေထိုင်တဲ့ရွှေပြောင်းလူသမားတွေအလုံးရင်းနဲ့နေရွက်ဆုတ်ခွာပြီးထွက်ပြေးခဲ့ကြတာတွေ့ရပါတယ်။မက်စလာ14ရက်နေ့ကနှိမ်နှင်းမှုတွေအတွက်မှာတိုင်းသားဆက်မှုဆောင်မှာရှိတဲ့တရုတ်နိုင်ငံသားပိုင်အထက်ချုပ်စိတ်အုံချို့ဖြက်စီးလူရက်မီးရှို့ခံရပြီးတရုတ်လူမျိုးဝန်ထမ်းအမြောက်များဒဏ်ရာရရှိပြီးပိတ်မိနေတာတွေရှိတဲ့အတွက်ကျူးလွန်သူတွေကိုဥပဒေနဲ့အညီစစ်ဆေးအပြစ်ပေးဖို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံကကြေညာချက်ထုတ်ပြန်တောင်းဆိုထားခဲ့ပါတယ်။တရုတ်တန်ရုံကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပြီးတဲ့နောက်မက်စလာ15ရက်နဲ့16ရက်နေ့တွင်မှာတော့စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေရဲ့အင်အားသုံးနှိမ်နှင်းမှုတွေပုံမပြင်းထန်လာခဲ့ပြီးမိုဘိုင်းအင်တာနက်ဆက်သွယ်မှုတွေဖျက်တောက်ထားတဲ့အတွက်တိုက်ဆုံဒဏ်ရာရရှိသူတွေကိုချက်ချင်းအတည်ပြုနိုင်ခြင်းမရှိပါဘူး။ဂျာမနီနိုင်ငံမှာအခြေစိုက်ပြီးမြန်မာနိုင်ငံကအခြေအနေတွေကိုလေ့လာဆောင်ကြည့်နေတဲ့ရိုဟင်ဂျာအရေးလှုပ်ရှားသူနဲ့သူတေတီဦးနေဆန်းလွင်ကတော့လိုင်းတာယာနဲ့ရွှေပြည်သာမြို့နယ်တွေမှာလုံခြုံရေးတပ်ဖွဲ့ဝင်တွေကနေအကြမ်းဖက်ပစ်ခတ်နှိမ်နှင်းမှုတွေလုပ်ခဲ့တာဟာ2018ခုနှစ်ကရခိုင်ပြည်နယ်မြောက်ပိုင်းမှာနေမြင်ရှင်းလင်းရေးလုပ်ခဲ့စဉ်ကလုပ်ရတူနဲ့တူညီနေတယ်လို့ပြောပါတယ်။ပထမဆုံးကတော့ဗောနော်ဒီမှာလိုင်းတရာနဲ့ရွှေပြည်သာကိုစစ်အုပ်ချုပ်ရေးဆိုပြီးတော့ကြီးညာလိုက်တယ်။ဒီကျွန်တော်ရခိုင်ပြည်မြောက်ပိုင်းမှာနေမြင်ရှင်းလင်းရေးဆိုပြီးတော့ကြီးညာလိုက်တာနဲ့အတူတူပဲ။တုံးနေတဲ့နောက်ပြီးတော့ရခိုင်မြောက်ပိုင်းမှာတုံးနေတဲ့တမန်တွေကအတူတူပဲ။ဒီမှာလိုင်းတရာနဲ့ရွှေပြည်သာနဲ့ကိုနှိုင်းရှင်ပြီးပြောမယ်ဆိုရင်တော့ရွှေပြည်သာဘက်မှာဒီအသေးပြောက်ကလောလောဆယ်ဒီလိုင်းတရားထက်နည်းသေးတယ်ဒါပေမဲ့လိုင်းတရားမှာတော့တော်တော်လေးကိုအတိအကျမပြောနိုင်ဘူးနောက်ပြီးတော့ဒီတေဆုံးသွားတဲ့လူတွေအသက်ခံရတဲ့အလောင်းတွေကိုသူတို့ကနေပြီးတော့ဟိုဒီစစ်တပ်ကနေပြီးတော့ဖျောက်ပလိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်ကတော်တော်လေးစိုးရိမ်တာကလုံနေတာတွေကအကုန်လုံးတပုံစံနဲ့ဘာလို့သွားမြင်အောင်လဲဆိုတော့လိုင်းတရားကိုကျွန်တော်ဒီရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့နယ်မြောက်ပိုင်းမှာရှိတဲ့မင်းကြီးရွာဒါတူလာတူလီဆိုပြီးတော့ကပားမှာတော်တော်လေးကိုနာမည်ကြီးတဲ့အစူလိုက်ပြုံလိုက်တပ်ဖြတ်မှုအများဆုံးဖြစ်ခဲ့တဲ့နေရာဒီနေရာနဲ့ဒီလိုင်းတရားကိုကျွန်တော်တော်ပြီးတော့တွေ့ရက်မြေနေတယ်လုံနေတဲ့ပုံစံတွေအားလုံးကအဲ့ပုံစံအတိုင်းပဲလုံနေတယ်ဆိုတော့ဒီမှာဟိုပါဘောနော်တပ်ဖြတ်ပြီးတော့အလောင်းတွေကိုပုံပြီးတော့မီးရှို့ပစ်လိုက်တာအဲ့ပုံစံမျိုးတွေအစားကျွန်တော်ကြားနေတာဒါပေမဲ့ဒီသတင်းတွေကို verify လုပ်ဖို့ကတော်တော်လေးခက်နေတာဘာကြောင့်လဲဆိုတော့အခုလောလောဆယ်အချိန်မှာမိုဘိုင်းအင်တာနက်တွေလုံးဝဖြတ်ထားတယ် Wi-Fi ပဲရှိတယ်ဆိုတော့အတွက်ကြောင့်ဒီနိုင်တရားလို့ဒီဟောပေါ့နော်ဟိုအခြေခံလူတန်းစားအများဆုံးနေတဲ့ရက်ွက်တွေမှာ Wi-Fi တွေပါလေရှိဖို့ကမလွယ်ဘူးဆိုတော့နောက်ပြီးတော့ဒီနိုင်ငံခြားစင်ပြေပါလေသုံးဖို့ကလည်းမလွယ်တော့ဘလို့မှဒီက information တွေကို verify လုပ်ဖို့ကမလွယ်ဘူးလေအခုကတော့ဒါ democracy တောင်းဆိုတဲ့လူကိုဒီလိုပုံစံမျိုးနဲ့တုံ့ပြန်နေတာဆိုတော့သူရဲ့ operation ကတော့ဘယ်မှာပဲလို့လို့ပုံစံနဲ့ဆိုတော့ကျွန်တော်တို့ကတော်တော်လေးတော့စိုးရိမ်တယ်ဆိုင်တာယာနဲ့ရွှေပြည်သာမြို့နယ်မှာဆန္ဒပြပြည်သူတွေကိုအင်အားသုံးနှိမ်နှင်းရမှာအသုံးပြုခဲ့တဲ့တပ်တွေဟာရခိုင်ပြည်နယ်မြောက်ပိုင်းမှာ2018ခုနှစ်နယ်မြေရှင်းလင်းရေးပြုလုပ်စဉ်ကအသုံးပြုခဲ့တဲ့တပ်မနဲ့အတူတူပဲဖြစ်တယ်ဆိုတဲ့အချက်နဲ့စစ်တပ်ကတေဆုံသူတွေရဲ့ရုပ်လောင်းတွေကိုဖျောက်ဖျက်ဖို့ကြိုးပမ်းခဲ့တယ်ဆိုတဲ့ပြောကြားချက်တွေနဲ့ပတ်သက်လို့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။မနေ့ကမက်စလာ16ရက်နေ့ကတော့စစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေကမယန်းကုန်းမြို့နယ်ဘက်ကနေလိုင်းတရားကိုသွားတဲ့ဘရင်တော်တရားကိုပိတ်ဆို့ထားပြီးလိုင်းတရားဘက်ကနေ AR တိုင်းဘက်ကိုထွက်တဲ့ပသိမ်လမ်းမကြီးကိုလည်းပိတ်ဆို့ထားပါတယ်။လိုင်းတရားမြို့နယ်ကတရုတ်နိုင်ငံသားပိုင်စက်ယုံတရုတ်မှာစက်ယုံပိုင်ရှင်နဲ့လူသားတွေလာစာကိစ္စအချင်းများရာကနေစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေဝင်ရောက်ပစ်ခတ်မှုကြောင့်လူအနည်းဆုံး6ဦးသေဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာ။